တနိုင်ငံလုံးကမျိုးသမီးတွေကိုသာမကမင်းသမီးတွေပါမကျန်အကုန်ခြေချလိုက်ခါတိန်တောင်းချီအကုန်ကြခံပြီးရေခဲတောင်ပေါ်မှာပရီဝဲတင်တွားရိုက်ခဲ့တဲ့ခရိုနီတထေးသားနဲ့တထေးကတော်လေးဝင့်မုံရွှေကြီးပြိတက်ကြီးမချသေးပြီကမှတိန်တောင်းချီထံနဲ့စိန်လက်ဆူကြီးနဲ့ခရိုနီတထေးသားရဲ့တင်တောင်းခံရတဲ့ပြည်သူအချစ်တော်ဝင့်မုံရွှေကြီးကတော့ထိမက်မထားတဲ့အချိန်မှာပဲပြိတက်ကိုဆပရက်အကြီးကြီးတိုက်ချလိုက်ပါတယ်အခုတခါမှလည်းရုတ်တရက်အရှမ်းမိမိုက်တဲ့ pre-wedding ပုံလေးတွေနဲ့ surprise တိုက်ခဲ့ပြန်ပါပြီ။လူပြည်ကခရိုနီရွှေမင်းသားလေးနဲ့နတ်ပြည်ကနတ်သမီးလေးတစ်ပါးအလားရိုက်ထားတဲ့ဝင်းမုံရွှေရဲ့ pre-wedding ပုံလေးတွေကိုဆွစ်ဇာလန်နိုင်ငံရဲ့နာမည်ကြီးတဏ္ဍာမှာခတ်ခဲပြီးတော့ငွေကြေးကုန်ကျအများစွာခံကာတွားရောက်ရိုက်ကူးထားတာလည်းဖြစ်ပါတယ်။လက်တလုံးမှာတော့ထိတ်တန်းမင်းသမီးအများစုဟာခရိုနီတထေးသားရင်နဲ့အလူရဲ့လက်ထက်နေကြပြီး pre-wedding ဓာတ်ပုံတွေကိုလည်းသူ့ထက်ငါကောင်းပြန်အဆိုင်ရိုက်ကူးနေကြတာလည်းဖြစ်ပါတယ်ပရိသတ်တွေချစ်လာပါတဲ့ဝင်းမုံရွှေကတော့နာမည်ကြီးခရိုနီတထေးကြီးနဲ့လက်ထက်ခွင့်ရသွားပြီမို့မြန်မာနိုင်ငံမှာဘယ်သူနဲ့မှမတူတဲ့မြန်မာနိုင်ငံကတဦးတယောက်မှတွားရောက်မရိုက်ကူးနိုင်ကြတဲ့ဆွစ်ဇာလန်နိုင်ငံရဲ့အလားဆုံးရေခဲတောင်ပေါ်မှာဝေလန်းခင်းပြီးဟက်စကီနဲ့တက်ကာပရီဝက်ဒင်ကိုရှယ်ရိုက်ခဲ့ကြတာလည်းဖြစ်ပါတယ်ခမန်းကြီးကာလငွေတန်ဖိုးတိန်တောင်းချီကုန်ကြခံကရိုက်ကူးခဲ့တယ်လို့ဤဆက်တဲ့အတိုင်းဝိုင်းကဆိုပါတယ်ဒီပမာဏဟာမြန်မာနိုင်ငံမှာထီစုကြီး၄၅ချိန်လောက်ပေါက်မှရနိုင်တဲ့ငွေကြေးပမာဏနဲ့ညီမျှပါတယ်ဆွစ်ဇာလန်ရေခဲတောင်နဲ့မြို့ထဲမှာပုံများစွာရိုက်ခဲ့ပြီးဝင်းမုံရွှေရဲ့ပြိတက်ကလည်းအကြီးအကျယ်ကိုကျင်းနဲ့နေကြပါတယ်ဝင်းမုံရွှေကသူ့ရဲ့ pre-wedding ပုံတွေကိုဆိုရှယ်မီဒီယာမှာညှဝေတဲ့အခါမှာအမှုများရှင်နေဖြစ်ကြတဲ့မိုးအောင်ရင်နော်ဖောအေဒါဝင်းရှင်မုံလိုင်းခင်စာကြီးကျော်ဤစီကွေခိုင်သိင်းကြီးရတနာဘူအပါအဝင်အမှုပညာရှင်ပေါင်းများစွာကဂုဏ်ပြုထားကြပါသေးတယ်။ pre-wedding ကိုတောင်ဒီလောက်ထိငွေချေးအကုန်ကျခံရိုက်ကူးထားတဲ့ဝင်းမုံရွှေတို့အတွဲကိုတကယ့်မင်္ဂလာပွဲမှာဘလောက်ထိငွေချေးများစွာကုန်ကျခံပြီးခံခံနာနာချင်းပါသွားမလဲဆိုတာမြမပြည်သူတွေကသူတို့အစားရေခုန်နေကြပါတယ်။ဝင်းမုံရွှေရဲ့ခင်မွန်းနိုင်ဖြိုးကျော်ရဲ့ညီမဘိုးဆက်ဝိုင်းရဲ့မင်္ဂလာပွဲတုန်းကအင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာချင်းပါခဲ့ပြီးခုတခါဝင်းမုံရွှေရဲ့မင်္ဂလာပွဲကိုလည်းကဘာပေါ်ကနာမည်ကြီးတဲ့ဗဲနိုင်ငံမှာများပြုလုပ်မလဲဆိုတာမသိနိုင်ပါဘူးဝင်းမုံရွှေဟာပြည်ဝယ်တွေနဲ့တင်တနိုင်ငံလုံးကမင်းသမီးတွေကိုခြေချသွားခဲ့ပြီးတခုလက်ကိုယူထားတဲ့သူတွေကိုပါအတန်တိတ်သွားခဲ့ရတာဖြစ်ပါတယ်ပရိသတ်ကြီးတို့ရောခရိုဒီအုတ်စဘောရုပ်ကျော်တထေးသားနဲ့ဝင်းမုံရွှေတို့အတွဲကိုသဘောတူကြပါရဲ့လားသဘောမတူလဲခရိုဒီနဲ့ခရိုနီကတော်မှုခမရတို့ကိုဂေယူးဆိုင်မှာမဟုတ်ပါဘူးအဆုံးထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးတင်ပါတယ်